ကျွန်တော်တို့ FIFO ရဲ့ sound collection ကိုလည်းကျွန်တော်တို့တုံးလို့ရတယ်။နောက် Creator Studio ထဲမှာ sound collection ကိုတော့လည်းပါ။အဲမှာ Welcome to sound collection ဆိုပြီးတော့ဒီမှာပါပြီပေါ့နော်။ပြီး original track တွေ FIFO နဲ့ Instagram မှာ affair လုပ်လို့ရတယ်။ဒါတို့သဘောတူတာပေါ့နော်။သူရဲ့ Facebook ရဲ့ sequence မြန်အတိုင်းတုံးရမယ်ဆို Iron Greek ကိုနေတာပေါ့နော်။အဲဒီဒီမှာကျွန်တော်တို့သူရဲ့အတန်လေးတွေကိုဒီမှာ track ပေါင်းများစွာကျွန်တော်တို့ကြည့်လို့ရတယ်နော်။အဲ့လိုလိုချင်တဲ့ဆင်ဒီမှာတစ်ချက်နေလိုက်ပါတော့နော်။ဒါဒေါင်းလုဒ်ဆွဲလိုက်။အဲ့ဒါဒီမှာဒေါင်းလုဒ်ပုံလေးကြာလာပြီ။အဲ့ဒီမှာ save ဆိုပြီးတော့တီလုံးလေးကိုတော့တင်ထားရရတယ်။ save file ဆိုပြီး okay နေလိုက်ပါတော့နော်။အဲ့ဒါဆိုရင်ဟိုဒီမှာဒေါင်းလုဒ်ဆွဲပြီးတော့ဒီတစ်ချက်ဖိုင်လေးကိုတင်သွားပြီပေါ့နော်။ wave file လေးဖြစ်တဲ့အတွက်ဖိုင်ဆိုင်တော့နည်းနည်းကြည့်ရနော်။ okay အဲ့လိုပြောနေတဲ့တို့က Facebook ရဲ့ sound collection ကိုတို့တို့ကအလွယ်တကူတွေကကိုယ့်ရဲ့အထက်တီမှာတုံးလို့ရတယ်ဒီမှာရွေးလို့ရတယ်โอเคเนาะ